လက်ရှိဖြစ်ပေါ်နေတဲ့ဒေါ်လာငွေဈေးမြင့်တက်မှုဟာလူမှုစီးပွားနဲ့မကအွန်လိုင်းလူမှုကွန်ရက်ပေါ်မှာလည်းကြရရိုက်ခတ်မှုတွေရှိလာနေတာမို့စစ်အာဏာသိမ်းမှု၈လအတွင်းဒေါ်လာငွေဈေးနဲ့ပတ်သက်တဲ့ data အချက်အလက်တွေကို DVB Fact Check ကနေစစ်တင်ပြထားပါတယ်မြန်မာနိုင်ငံမှာဖေဖော်ဝါရီလ၁ရက်စစ်အာဏာသိမ်းပြီးကတည်းကဗဟိုဘဏ်ကနေအမေရိကန်ဒေါ်လာငွေတွေကိုအကြိမ်ကြိမ်ထုတ်ရောင်းလာတာစက်တင်ဘာလထဲမှာတော့ပမာဏအများဆုံးဖြစ်ပါတယ်။ NUG အမျိုးသားညီညွတ်ရေးအစိုးရကနေအာဏာသိမ်းစစ်ကောင်စီကိုခုခံတွန်းလှန်စစ်ကြေညာပြီးနောက်ပိုင်းစက်တင်ဘာတလထဲမှာပဲ၅ကြိမ်ခွဲပြီးဒေါ်လာ63တန်းအထိထုတ်ရောင်းခဲ့တာပါ။စစ်အာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလကနေစက်တင်ဘာလအထိ၈လအတွင်းစစ်ကောင်စီထိန်းချုပ်ထားတဲ့ဗဟိုဘဏ်ကနေအမေရိကန်ဒေါ်လာတွေရောင်းချခဲ့တာ36ကျိန်ရှိခဲ့ပြီးစုစုပေါင်းအမေရိကန်ဒေါ်လာ 184.8 တန်းကိုရောင်းချခဲ့ပြီးဖြစ်ပါတယ်။ဒါဟာမြန်မာကျပ်ငွေအနေနဲ့ဆို309ဘီလီယံကျော်ရှိတာပါ။စက်တင်ဘာလတလထဲမှာဗဟိုဘဏ်ကရောင်းချလိုက်တဲ့အမေရိကန်ဒေါ်လာပမာဏဟာအာဏာသိမ်းပြီး၈လအတွင်းရောင်းချထားတဲ့အမေရိကန်ဒေါ်လာတွေရဲ့၃ပုံ၃ပုံခန့်ရှိနေပါတယ်။ဒီအချိန်မှာပဲအမြင့်ဆုံးဒေါ်လာ15တန်းစီနဲ့အလုံးအရင်းနဲ့ရောင်းချခဲ့တာဟာ၃ကြိမ်ပါဝင်ပါတယ်။စက်တိုင်းမြင့်တက်နေတဲ့အမေရိကန်ဒေါ်လာဈေးကိုထိန်းချုပ်ဖို့ပြည်တွင်းဝေကြီးဈေးကွက်အတွင်းကိုတန်းဆက်ချီတဲ့ဒေါ်လာတွေမကြခဏထုတ်ရောင်းချပေးနေပေမဲ့လည်းဒေါ်လာဈေးကကျမသွားပဲဆက်လက်မြင့်တက်နေပြီးမြန်မာငွေတန်ဖိုးကျလာတာနဲ့အမျှငွေကြေးဖောင်းပွားမှုလည်းပုံမှန်မြင့်တက်လာပါတယ် AGD ကထုတ်ပြန်တဲ့ Asian Development Outlook 2021 Update ADOU Report အရအာဆီယံဒေသတွင်းနိုင်ငံတွေမှာမြန်မာနိုင်ငံဟာငွေကြေးဖောင်းပွားမှုအမြင့်ဆုံးနိုင်ငံဖြစ်နေပြီး2022ခုနှစ်အတွက်နိုင်ငံရဲ့ GDP တိုးတက်မှုနှုန်းကလည်းအနှုတ် 18.4% ခန့်အထိကျဆင်းသွားမယ်လို့ခန့်မှန်းပါရယ်။အရင်နှစ်2020မှာ COVID လိုင်းကြောင့် GDP ကျဆင်းခဲ့ပေမဲ့ 3.3% ခန့်နှုန်းခန့်ရှိနေသေးတာပါ။ဖေဖော်ဝါရီလ၁ရက်မှာဗဟိုဘဏ်ရဲ့သတ်မှတ်ငွေလဲနှုန်းကအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1330ရှိခဲ့ရကနေစက်တင်ဘာလကုန်မှာတော့1928ကျပ်အထိမြင့်တက်လာခဲ့ပြီးပြည်မပေါက်ဈေးကတော့စက်တင်ဘာလကုန်မှာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ2900အထိစံချိန်တင်မြင့်တက်ခဲ့ပါတယ်။အခုလိုဒေါ်လာငွေအမြောက်အများကိုအကြိမ်ကြီးအများကြီးထုတ်ရောင်းခဲ့ပေမဲ့ဒေါ်လာငွေဈေးကစံချိန်တင်မြင့်တက်ခဲ့တယ်လို့ရောင်းချခဲ့တဲ့ဒေါ်လာငွေတွေပဲရောက်သွားတယ်ဆိုတဲ့သုံးသပ်စရာတွေလည်းရှိနေပြီးဒေါ်လာဈေးဟာအွန်လိုင်းစီးပွားရေးနဲ့ဆိုရှယ်မီဒီယာတွေပေါ်မှာလည်းကြရရက်ခဲမှုတွေဖြစ်ပေါ်စေခဲ့တာပါ။